Alo mai mình là ba. So đó đi cả đó picture nó picture styling. Border đi luôn nè, frame đi luôn nè, customization luôn nè. Bị đó effect đi thêm rồi nó. Double general edit luôn nè, brightness đi, align đi change nè, sharpness to color do, artistic effect do nó. Đó đi general. Biểuပြပေးမယ်ဒီ PowerPoint lesson တွေတော်တော်များများမှာဒါတွေထည့်ပြီးတော့ပြောလေးတော့မရှိဘူးကျွန်တော်က basic သင်ခန်းစာဖြစ်တဲ့အတွက်ကြောင့်ဒီအသုံးအနှုန်းလေးတွေပေါ့နော် brightness to sharpness to color တို့ဒါတွေကိုကျွန်တော်တို့ Photoshop သင်တဲ့ချိန်မှာရော video editing ပိုင်းသင်တဲ့ချိန်တွေမှာရောလိုအပ်မယ်ထင်လို့ကျွန်တော်ပြောပြတာပါဆိုတော့ PowerPoint လေးကိုဖွင့်ကြည့်ရအောင်ဆိုတော့ new slide တခုယူလိုက်မယ် new slide ပေါ်နေ new ဒီကောင်ကျွန်တော်ဖြတ်လိုက်မယ်ဒီကောင်ကျွန်တော် blank ပဲယူလိုက်မယ်ဗျဆိုတော့ new slide ထဲကနေ blank ပေါ့နော် blank ဟုတ်ပြီဒါဆိုရင် insert ထဲကနေ picture ထဲကနေ this divide ထဲကပုံကိုကျွန်တော်တို့ယူလိုက်မယ်ပုံလောက်ယူလိုက်မယ်ပေါ့နော်ဟုတ်ပြီဆိုတော့ပုံလေးကိုဒီဘက်ကိုတစ်ချက်တူလိုက်ရအောင်နောက်တစ်ခုဒီဘက်ပေါ့နော်ပထမဆုံးမှာကျွန်တော်ဒီပုံလေးကို crop လုပ်ကြည့်ချင်ပါတယ်နည်းနည်းခြုံခိုင်းလိုက်မယ်ဒီကောင်လေးကို crop လုပ်မယ်ဒီမှာနည်းနည်းပါနေပေါ့နော်အဲကြောင့်ကျွန်တော် crop လုပ်မယ်ဆိုရင်ဒီကောင်လေးကိုနှိပ်ပြီးရင်ဒီဘက်ကိုလိုချင်တဲ့နေရာလေးကိုsorry ပါဒီအပေါ်လေးကိုထားပြီးတော့ဒီကာဆာဒီပုံလေးကပြောင်းသွားပြီဆိုရင်အနဲ့အောင်လေးပြောင်းသွားမှသာလေ crop လုပ်လို့ရမှာဖြစ်ပါတယ်ဆိုတော့အောက်လည်းနည်းနည်းလေးကျွန်တော်ဆွဲချလိုက်မယ်ကိုလိုချင်တဲ့အနေထားရောက်ပြီဆိုတော့ဒီ crop ကိုပြန်နှိပ်လိုက်ပါအဲဆိုကျွန်တော် crop ပြီးသားဖြစ်သွားပါလိမ့်မယ်ဒီ PowerPoint ထဲကနေ photo edit လုပ်တာပေါ့နော်ပထမအဆုံးမှာကျွန်တော်တို့ frame ကိုလုပ်ခြင်းမယ် frame ကိုလုပ်ခြင်းရင်ဒီမှာဒီပုံနှိပ်လိုက်ပါဒါဆိုရင် frame တွေပေါ့နော်ဒါဆိုရင် UU frame အဖြူရောင်ပေါ့နော်အဖြူရောင်ဒီကောင်ဆိုရင်နည်းနည်းလေးစမ်းနေပေါ့နော်ပြီးတော့ဒီကောင်လေးကိုလုပ်ကြည့်ရအောင်ဒီကောင်လေးကိုလုပ်ပြီးတော့အရင် lesson တွေအတိုင်းပဲဒီတိုင်းနည်းနည်းလေးချိန်ကြည့်အောင်ဆိုတော့ဒီလိုလေးရတယ်ပေါ့နော်နောက်တစ်ခုဆိုတော့ဒီကောင်လေးကိုရွေးချယ်အောင်ဆိုတော့ဒါသူတို့လုပ်ပေးထားတဲ့ frame အတိုင်းပေါ့နော်ဒီတိုင်းလေးရိုးလေးနဲ့လည်းတင်ထားလို့ရတယ်ကိုလိုချင်တင်ထားလို့ရတယ်ပေါ့နော်ဒါပေမဲ့ကိုကထပ်ပြီးတော့ edit လုပ်ခြင်းအမှာ picture border ဆိုတဲ့နေရာမှာ color ပြောင်းလို့ရတယ်ကိုလိုချင်တဲ့ color ပြောင်းလို့ရတယ်ပေါ့နော်အခုဆိုရင်သူကဒီအောင်လေးထည့်ပေးထားတဲ့ no fill color ဆိုရင်ရပါတယ်feel မလုပ်ချင်လည်းရတယ်ပေါ့နော်ပြီးရင်မှာ eyedrop ပါလေဆိုတော့ဒီမျက်လုံးကျဲနေတာကျင်းနေတာတွေကိုသူကလုပ်ပေးတာပေါ့နော်ဒါပေမဲ့ powerful တော့မဖြစ်ပါဘူးမလုပ်ရင်လည်းရပါတယ်ဒီကောင်ကတော့ weight ကိုနည်းနည်းချီအောင်လုပ်လို့ရတယ်သေးအောင်လုပ်လို့ရတယ်ဒါဆိုရင်ကြီးပေါ့နော်ကြီးလို့ချင်းတော့ဒီကောင်လေးကိုထားလိုက်ပါဒီတိုင်းလေးပဲလှပါတယ်ဒီတိုင်းလေးပဲထားလိုက်မယ်ပြီးတော့နောက်တစ်ခုကတော့ format ထဲကိုသွားပြီးတော့အမှာ picture effects ဆိုတာရှိပါတယ်ဘယ်လို effect လုပ်ချင်လဲ preset ထဲကနေကိုလိုချင်တဲ့ပုံစံပြောင်းလို့ရတယ်ပေါ့နော်ဒီလိုလေးလည်းပြောင်းလို့ရတယ်ကလေးကလားတော့ဆန်တာပေါ့နော်ဒါပေမဲ့အသုံးဝင်တဲ့နေရာလေးရှိပါတယ်နောက် lesson တွေမှာကျွန်တော်ဒီလိုပုံလေးကိုထားပြီးတော့ဒါလေးကိုနှိပ်လိုက်ပြီးတော့
the char slide to other points and they look their chain. I don't win any other shit, no? Cololo Semaro, Caligula, Sandalo, Pinebare. No better like effect them as soft layer, soft, the bound area, soft, the wawali, Pietarabono, as a wawali net. Little Talo Yaribono. Now affect the Tate not Juibiro table no 3D rotation ama go side low hello yare ready come little talent man as soon the county general save chin so java so the double chin zero save look chin no and that you save look chin save look me soon the bone select be like select baby raw right click on neighbor being save as picture no save as picture and this from my save look like me picture one no my photos bro be like me my JPEG net save chin la ban save chin PNG file net layer raw PNG နဲ့ပဲ save လိုက်မယ် save ကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ desktop မှာတွေ့မြင်ရမှာဖြစ်ပါတယ်ကိုလုပ်ထားတဲ့ပုံလေးပေါ့နော်ကိုလုပ်ထားတဲ့ပုံလေးကိုတွေ့ရမှာဖြစ်ပါတယ်ဒီကောင်လည်း save လုပ်ခြင်းဒီတိုင်းပါပဲပုံ right click နှိပ်ပြီးတော့ save as picture ဆိုပြီးတော့လုပ်လိုက်ပါပြီးရင် PNG file နဲ့ပဲ save ရအောင်ဆိုတော့ဒါလေးကကျွန်တော်တို့ save လုပ်ထားတာပေါ့နော် save လုပ်ထားတာလေးပါဆိုတော့အဲ့လိုလေးframe လေးကိုယ်နဲ့ကိုတက်လို့ရတယ်လုပ်လို့ရတယ်ပေါ့နော်နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ color လေးနည်းနည်းပါးပါး change ရအောင် color ကို change မယ်ဆိုရင်မှာ correction ဆိုတာရှိပါတယ် format ထဲနေပေါ့နော် correction ရှိပါတယ် correction မှာသူကအသင်လုပ်ပေးထားတာပေါ့နော် Microsoft software အသင်လုပ်ပေးထားပါတယ်အမှာ sharpen နဲ့ soften ပေါ့နော် sharpen နဲ့ soften ဆိုတာဒီကောင်ကဒီနုံနုံငယ်ငယ်ဖြစ်တာဒီကောင်ကထင်းထင်းဖြစ်တာဒါဆိုရင်အလယ်မှာထားတယ်ဆိုရင်0ပေါ့နော် sharpen က0ကောင်စင် soft ဒီဘက်ကိုသွားမယ်ဆိုရင် soften ဖြစ်သွားမယ်အဲဆိုရင်ကျွန်တော်တို့ပုံလေးကိုတစ်ချက်လောက်ကြည့်ကြည့်ရအောင်ဒီကောင်ထားမယ်ဆိုရင်အမှာပုံလေးပြောင်းသွားပါတယ် soften ဆိုရင်တော့ blur ဖြစ်သွားပေါ့နော်ဒီပုံဝါးဝါးလေးဖြစ်သွားတယ်ဒါဆိုရင် sharpen ဆိုရင် sharpen ဆိုရင်ပုံလေးကပို့ပြီးတော့ထင်းလာတယ်ပေါ့နော်ဆိုတော့ဒီကောင်ကကျွန်တော်မကြိုက်ပါဘူးဆိုတော့ brightness and contrast ဒီပုံကို edit လုပ်ချင်လို့ပြောနေတာမဟုတ်ပါဘူးဒီ sharpen နဲ့ soften အကြောင်း brightness နဲ့ contrast အကြောင်းပေါ့နော် brightness ဆိုတာတော့အလင်းကိုချိန်တာပါ contrast ဆိုတာတော့ဒီအမှောင်ကိုချိန်တာပါဒါဆိုရင်သူကလုပ်ပေးထားတာဘယ်လောက် percent brightness ဆိုရင် -40% ဒီ contract လည်း -40% လေးတွေနဲ့သူကလုပ်ပေးထားတာပေါ့နော်ကိုလိုချင်တဲ့အနေထားရပြီနော် save ဒီနှိပ်လိုက်ရုံပါပဲပြီးတော့ကိုကလုပ်ထားတဲ့ effect တွေလုပ်ထားတဲ့ဟာတွေအကုန်လုံးကျွန်တော်က reset ပြန်လုပ်ချင်မှာ reset picture ဆိုတာရှိတယ်ဒါဆိုရင်ပုံမှန်အတိုင်းပဲပြန်ဖြစ်သွားပါလိမ့်မယ်ဒါဆိုရင်အတိုင်းပေါ့နော်အမှာ correction ဆိုတာရှိပါသေးတယ်ကိုလိုချင်တဲ့အနေအထားမရှိခဲ့ဘူးဆိုရင်ကိုယ့်အကူပြန်ချိန်လို့ရပါတယ်ဒါရစမလှဘူးပေါ့နော်မလှဘူးကိုလိုချင်တဲ့အနေအထားမှာချိန်ချင်တော့ picture correction option ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဒါဆိုရင် format picture ဆိုတာရောက်သွားပါလိမ့်မယ်ဒါဆိုရင်တော့ sharpness ကိုချိန်တာပေါ့နော် sharpness ဒီဖက်ကိုတိုးမယ်ဆိုရင်ဒီခုနတော့အတိုင်းပဲပေါ့နော် sharpness နဲ့ soften ဒီဖက်ကိုသွားမယ်ဆိုရင် soften ဖြစ်သွားပါတယ် soften ဖြစ်သွားတော့ဝါးဝါးလေးဖြစ်သွားပါတယ်ဒီဖက်ကိုသွားမယ်ဆိုရင်ကိုယ်ဆိုရင် 30% ပေါ့နော် 30% ဆိုရင်ဒီ sharpen ဖြစ်သွားလိုက်မယ်ဒါရိုက်ပါတာပြင်မယ်ဆိုရင်ချွန်ထက်တာပေါ့နော်ချွန်ထက်တာသူပုံလေးကိုပဲဒီဆူးရှသွားအောင်လုပ်ပေးတာပါဒါ sharpness ပေါ့နော် sharpness ကျွန်တော် 7% လောက်ထားလိုက်မယ်ပြီးတော့ brightness and contrast အလင်းကိုအရင်ချိန်ကြည့်ရအောင်အလင်းကိုနည်းနည်းလေးကျွန်တော်တိုးလိုက်မယ်ဗျအဲ့လိုဆိုရင်
နည်းနည်းတိုးတာပေါ့နော်အလင်းနည်းနည်းတိုးမယ်ပြီးတော့အမှောင်ကိုလည်းနည်းနည်းလေးကျွန်တော် short လိုက်မယ်အလင်းကိုတင်ပြီးတော့အမှောင်ကို short နေဆိုရင်ပုံမှန်အနေအထားလောက်ပြန်ရောက်တယ်ပေါ့နော်ဒါပေမဲ့နည်းနည်းလေး effect လေးတွေ့ရတယ်ပေါ့နော်အဲဆိုတော့ပို့ပြီးတော့ကြည့်ကောင်းသွားတာပေါ့အရန်ကို short မယ်ဆိုရင်တော့ဒီမှောင်ကြီးဖြစ်သွားပါတယ်ဆိုတော့20% လောက်ထားလိုက်မယ်ဒီကောင်ကို15လောက်ထားလိုက်မယ်ဒါဆိုရင်တော့ကြည့်ကောင်းတယ်ပေါ့နော်ဒီပုံကိုကျွန်တော်အရန်ကြိုက်လို့လှအောင်ပြင်နေတာတော့မဟုတ်ပါဘူးဒီလိုတွေချိန်လို့ရတယ်ဆိုတဲ့ဟာကိုကျွန်တော်ပြောပြတာပါနောက်တစ်ခုကပါလဲဆိုတော့ shape ဘယ်ရောက်သွားလဲမသိဒါဆိုရင်တော့နောက်တစ်ခုကတော့ color လည်းပြောပြပေါ့နော်ဒီ artistic effect ဆိုတာတော့မိတ်ဆွေတို့ကြိုက်ချင်မှကြိုက်မှာပါပုံမှာဆိုရင်တော့ထဲလေးတော့မရှိပါဘူးဒီမှာပေါ့နော် artistic effect မှာဒီကောင်ဆိုရင်ခဲချစ်ထားတဲ့ပုံစံလိုမျိုး pencil sketch ပေါ့နော်ခဲချစ်ထားတဲ့ပုံစံသူက effect လေးတွေသူကနဲ့သူလုပ်ပေးထားတာတွေရှိပါတယ်ကိုလိုချင်တော့လုပ်ပေါ့နော်ဒါပေမဲ့ကျွန်တော်တော့မကြိုက်ပါဘူးဒါဆိုရင်ခဲချစ်ထားတာကိုလိုချင်တဲ့ဟာရှိရင်တော့ထားပါတော့အမှာ effect တွေartistic effect option ဆိုတာရှိသေးပါတယ်အမှာကိုကြိုက်တဲ့ဟာထပ်ပြီးတော့ရွေးလို့ရပါတယ်အဲဆိုရင်မှောင်ကြီးမကောင်းပါဘူးဆိုတော့sorry ပါကျွန်တော်ကတော့တိတ်ပြီးတော့မကြိုက်ပါဘူးဒီကောင်ကို normal မှာပဲနားမှာပဲထားလိုက်မယ်ဒီအချိန်လို့ရတယ်ကိုခဲချစ်တယ်လို့လုပ်လို့ရတယ်ဆိုတဲ့အကြောင်းကိုပြောပြတာပါအမှာ color ဆိုတာရှိတယ် color မှာကျွန်တော်တို့ color tone ရှိတယ်ဒီ color မှာ saturation ရှိတယ် tone ရှိတယ် color ပြန်လုပ်တာပေါ့နော်ဒါဆိုရင် saturation 0% ဒီကောင်ပဲချိန်လိုက်မယ်ဒီလိုပြောင်းလိုက်မယ်နော်နည်းနည်းမမြင်ရအောင်ဆိုတော့ဟုတ်ပြီ format ထဲကနေ color ကိုရွေးလိုက်ပါအဲဆိုရင်0 saturation 0ဆိုတော့ဒီ gray scale ရောင်ဖြစ်သွားပါတော့မီးခိုးရောင်ဖြစ်သွားပါတယ်အမှာ saturation 13% ဆိုရင်တော့နည်းနည်းလေးအရောင်တွေ့ရတယ်ပေါ့နော် saturation များလေမှတ်ထားမှာပေါ့နော် saturation များလေကျွန်တော် color ဆိုပြီးတောက်ပါလေဖြစ်မှာပါဒါဆိုရင်အရန် saturation အရန်များလို့လည်းမလှဘူးအရန်နည်းလို့လွှဲရင်လည်းမလှပြန်ပါဘူး 100% saturation ကိုကိုယ့်ကို manual လဲချိန်လို့ရပါတော့ဒါကသူတို့200% 300% 400% သွားနမူနာပေးထားတာပါလှနေတာတော့မဟုတ်ပါဘူး saturation တွေအမှာကိုပြန်ချိန်လို့ရတယ်ပေါ့နော်အမှာ color tone မှာတော့ temperature ဘယ်လောက်ချိန်နေမှာပေါ့နော်အဲ့လိုမျိုးရှိပါတယ်ဒီ color တွေအကြောင်းပြောတဲ့အချိန်မှာဒီ temperature အရေးကြီးပါတယ်အခုဆိုကြပါစို့နေကကျွန်တော်တို့ထိုးလိုက်တဲ့ချိန်မှာ temperature ဘယ်လောက်ကာလဘယ်လိုအယောင်ရှိလဲဒါမျိုးတွေရှိပါတယ်ကိုကနမူနာပြောပြတာပေါ့နော်နောက်ဒီ advanced တွေသင်ပြီးတော့ Photoshop တွေလေ့လာ graphic design တွေလေ့လာမယ်ဆိုတော့ဒါတွေတည်ထားဖို့လိုအပ်တဲ့တခြားကျွန်တော်ပြောပြတာပေါ့နော်ဒါဆိုရင်သူက color လုပ်ပေးထားတာပါပြီးတော့ဒီကနေလည်းထပ်ပြီးတော့ချိန်လို့ရပါတယ် transparent color picture color ဒါဆိုရင် picture နောက်ဆုံးလိုက်မယ် color ထဲကနေ picture color transparent ကိုလုပ်ကြည့်လိုက်မယ် transparent ဒါဆိုရင်ဟိုဖြစ်တာပေါ့နော်ဒီ transparent ဆိုတာတော့အနောက်ကိုကြည်ထွက်သွားတာကို transparent လို့ခေါ်ပါတယ်ဒါဆိုရင်ကြည်ထွက်သွားတာပေါ့နော်အဲ့ဒါကို transparent လို့ခေါ်တယ်နောက်လိုအပ်မဲ့အရာတွေအများရှိပါတယ်ဒီ transparent တွေဒီ
design တွေရေးဆွဲတဲ့အချိန်မှာလိုအပ်ပါလိမ့်မယ်ခုကတည်ုံလောက်ပဲကျွန်တော်ပြောပြတာပါ picture color မှာပြန်ချိန်လို့ရတယ်ပေါ့နော် color ခုနကတော့အတိုင်းပါပဲအမှာ sharpness တွေရှိတယ်ဒီ brightness နဲ့ contrast တွေရှိတယ်picture color တွေရှိတယ်အမှာ temperature လည်းထပ်ပြီးတော့ချိန်လို့ရပါတယ် temperature ဒါဆိုရင်နည်းသွားတာပေါ့နော်ဒါဆိုရင်အရန်ကိုများသွားတယ်ဆိုရင်များလွင့်လည်းမလောက်နည်းလွင့်လည်းမလောက်လိုအပ်တဲ့ချိန်တွေလေးရှိရပါတော့ပိုရိုက်ထားတဲ့ပုံမူတည်ပြီးတော့လည်းချိန်ရပါတယ်ဒီ Photoshop color ချိန်တဲ့နေရာမှာပေါ့နော် Photoshop နဲ့လည်း color ပို့ပြီးတော့ professional ကြပါတယ်ဒီကောင်ကတော့ဒီချိန်လို့ရတယ်ဆိုတဲ့သဘောတရားလေးပါပဲဆိုတော့ဒီလောက်ဆိုရင်အားလုံးဒီ color ချိန်တဲ့အကြောင်းကိုနည်းနည်းပါးပါးနားလည်မယ်လို့ပြောလိမ့်ပါတယ်ဆိုတော့အားလုံးအဆင်ပြေကြပါစေ